Bluetooth mode. Dio Brahmani Bali Roy Logia. Alido and the Samena Senebobi. Saben Sunday Legion Mio no Solima, a bin Nana made the in a Dulabia. A beazle, a seashoe. A bee and a gubiovas, seashoe, the rope Bali Balama, a bee muka, Mukazura, Mena, and a shitted to a bee mukan to the boat, to go to a bee piru yet a Dulabia. A Bali Balama, Chia Libian Podain, with an Ubadara boy and Netty Yamavia. Chia Libian Podain, I don't throw Ubadara boat that in a den of Mimanama. You were on logo. Pure Habitavia, then I don't listen to him again, wound to your Habita. See, they have been no worry yard and Matabu, Tadim, the then Yadipinian, Elubia, Pina Mayapida. Nina made him a Nama. Was no beaver and Namoda Dam and Namona to Baby and Namuza Namani, Yotamo. She woman nigger Buddha, Vema, Chomu, Baluna Man, and Nigger, Baloo Mule, Yokere, and Chomu. A Tegupian Sinjimo, Chomu Obia. Tagapo when you were done, Yanes and Jana was no the don't you praise at the Mobane, a Tegu Sinja's region, a taste of a papicale, Messi Point Mingere, Minekana Pigade, Nashi and Jarekana Pigade, Yulavia. Tanepizam Sigu, Tare Pina Lucinjana Libia, Tomu Mesobia, I Pina Lucinjana to Piam Pilumia. Tea, Peboa, Pename, Parikanzaga, the Pedayuma, the Gondi, the Pia Pilumia, Pina di Pinilo. A Brahmatalu take up when you were done, Yanes and Yamiame, Papika the Leswin, P. Kanda Picade, Pise Kanda Pise, Piladan Kana Piladan, Gulavia. That is Anyane, Kanadomos in Yaravia, Tomo Dandiam Siv. Namabdules went down Yapiadovi. I know when you were done, Yanes and Yanaga, Duran Jay, Dame Piari Pilumiao. I am a Bia Sisu, Niboba Namute, Yotabo. Now, the most secure Senor of Yora Piadio, Senor, Piadio, Milan Rabia. Dio Bureau, Drujon Sero, and saw that the Bureau of Dibiari, Macanda Cajaro, Fielder and Bedrivo. Fielder Babiora, Namo Senora, a mere and Piadia, Pia at the Diario, Senora, and a Sikura Wobia. Monogamy Sigujan Core. Taroma was no deal of Yoravia. Manon Yampi Sigujan, Canan Yamadu, Canada Yamaduvia, Ginusi the Yamadi. Manon Yampi Siguras, the Yamadi. Hello, Tamanu Dama Bati Patia, Namata Mano Core Emma. Tamanu Dama Briba in Sigujan Corabia, was no over the Masigoyan Domureva, the Gay Limusivia. I only over the Masujana. A piece of Mijirao, Naman and Chanangate Tinsivia, to Pomilia. I am in the Buddha Libiojana, I am Namugo. Nango, Nazi tap young lady Akama.
Nidiyama, Patalekama, Panama, Alpetopian, Lulabia. Jadanataya Panama, Jauramabia, Janatuma Sikula Pietwa. Ajalusian was no Batalo, Nango, Najita Bua, Naila, Nidiyama, Papion, Panama. And the Popion was on the Nina Man, 2 Mamadibian. I don't cake and down over, you cake and set a Bionabia. You see Bione, Ubatara Lady Bione, Nanga Naji Bione, Panama Pietware, Duduwe. A Panama, Dabsi Quevas Rusian, Papa, Nanga Lina and the Muta. Pana, Nama, Nama, what did you do that with Naji Pisi, Villavia, Jeramu? I never do a plain new Biojana, things who are near Blue Light, I may order more so there. Otama break a good vision, really. Did they didn't let dream, meaning let dream, do you later, no? But they didn't do it, Lavia. The Otama break ego, Varero. Otama break ego vision, your army. Aman, the Rane, Yoka, Shendwere Akama, Wakata Tere Akama. Ama Vetiame, Tissima, Torupian Villavia. Those who are the Nama Yoga Penny. I know what they name again. Don't know what they name again, or Ama Yoga Pion, Tono Patelema, To Ngadi, Hanita Bolavia. To do the Mamia, no? To Hankara Yablavia. And the Gadatera move, swear up, Han was so yarabi. So maybe. To Tungadi. Egon Edo, so a cabido, a Sampian. The Maxenobore, Jivoya Amiaro, Tayamagosa Goyaganua. Edo, so a cabido, Nipian with the Lavia. And Jivoya Nano, Jivona, there was a people in the Arabia. And I was a Savame Guana Dogai. Nelajiro, teacher Piadana Mohodo. Hello, the hand of a Batugara, there was no Biobia. Neither the Kuraji Biona Movia. Arotamahidi say the Tamahidi, DG Sito. Say the Lakana Wunda Gata. The Abagadaro. Lakana Wunda Gata. Let me go Dilo Bido saying, Gata, Dominama Biovade. Kala Bawidusa Doya. Bawina Bawa Lakana Nema, that me we bet the Shinjo. Lakana Wanda Gada, Bagadarumia. Hello, Samasana, I watch out with Mamia, no? Lakana Wanda Gada Sazamavia. That in the book of Sasada Bondi. Lakana Wanda Gada, Lakana Garia. Together, say the Seiko solution, Lakana Wanda Gan, Tomadia, Lakana Garia, Lulavia. Say the Gadi and a bit or John. Tamani low Julian in the Calendo Dobia. Tamahi deny. Lakana Wanda Gada. Tamahi diga. Lakana Gria, Vivian Sai. Co solution, Lakana Wanda Gano. Say the Tamahi de Srudas and Tama deep in TGD seat or Tima TG Raga, Paramasane, TG, Dudias and Talias and Srudas and the seat of Yorabino. TG de Murema, Tutama, Srutans and Ubatan Beza, we are the Bageti at way, Pesane TG Raro. I was Roda and Tamadibi TGD seat or Rulavia. Although I say that as Rudas and Tamadi and Tijira, Tijira, Tamadi will call. Igakara call. But I'm busy with one Bemeson, do a Igakara call. Say the Basic Omnubia. Sarudas and say, Rua was Rasuras and Shima Sarudas and Elavia. Basico, no? Sarudas and Machina Tamadiso Marodo, Sarudas and Sabo, we are not Elavia. I say the Boni, Sarudas and say the Ron said these will be Nalian, a bidiata.
စိတ်တွေကိုဗီရိယထဖို့ရအနေပေးပါရပါလားဗျာတတ္တမိနဗုဒ္ဓလာလို့ရှိရင်ဦးဇင်းတို့တပုတ်ကအဲ့လိုကိဋ္ဏံဖြစ်နေလို့ရှိရင်ကိဋ္ဏံဆိုမတူလားတီကြီးတီရှိတော်ရဲ့ဓာတ်နဲ့ကြီးပါနဲ့တွေ့လားဗျာအဲ့ဒါဆိုလို့ရှိရင်တတ္တမိနဗုဒ္ဓလည်းထက်တယ်တပုတ်ကလည်းဒီကိဋ္ဏံဘုရားဖြစ်နေဆိုလို့ရှိရင်ပုံသေးရတာလက္ခဏာဗျာအဲ့တော့ဝိဘတ်တူပဲဆိုဂုံတော်သွားပြလို့မရအောင်နားလားဗျာအဲ့နှစ်ခုကအဲ့ဘာလို့လက္ခဏာဝန္ဒကတ္တာနဲ့လက္ခဏာဝန္ဒကရိယာလားဗျာလက္ခဏာဝန္ဒကရိယာဖြစ်ဖြစ်စအဲ့လိုပြောလို့ရတယ်အဲ့တော့နောက်ကပရိသုတ်တွေပရိယောဓာတိပရိသုတ်တွေပရိယောဓာတိအနေကနေဝိကတုပကိလေတိမုဒုဘူတွေကမ္မနိယထိတိအာနင်စပ္ပတ်တိအမှရှစ်ပုတ်ရှိတယ်ဗျအဲ့တော့ဦးဇင်းတို့နိဂတိဖြစ်တဲ့အခါမှာအဲ့ဒီစိတ်တွေရဲ့ဂုံရှင်မျိုးပြောသမ်းမှာဆိုလို့ရှိရင်ဂုံလောက်ဝိသဒနာလားနောက်ကကောင်တွေနောက်ကပရိသုတ်တွေပါတယ်ဝိသဒနာတွေဟဲ့လားဗျဝိသဒနာဂုံရှင်မျိုးဖြစ်ရတယ်ဗျအဲစရုဒ္ဓတမာရီဂုံမြောက်ပြောသမ်းမှာဆိုထုံဝန်းခြင်းစင်ကြင်ခြင်းဒီလိုပြရတာပေါ့အဲ့တော့စိတ်တွေကတရတ်ဆိုတဲ့အခါကျတော့ပရမတ္ထစိတ်တရတ်ဆိုတော့သူ့နောက်မှပြီးမယ်ဗျာနောက်ကဝိသဒနာတွေအရင်တော့ပြီးတော့မတွေ့လားပရိသုတ်တွေထဝန်းကျင်မှစင်ကြယ်သောပရိသုတ်တွေထဝန်းကျင်မှစင်ကြယ်သောပရိဩဓာတိပရိဩဓာတိဩဓာတဆိုအဖြူအဲ့တော့ဝပြူပြတ်သောအယုံရှိသောနဲ့အဲ့လိုပြောတာဗျာပရိဩဓာတိပရိဩဓာတိရလာထားလို့ပြောချင်တာနော်သူတိုင်းဖတ်တော့မယ်ဗျာပရိယောဓာတိပရိယောဓာတိပရိထဝန်းကျင်မှပရိထဝန်းကျင်မှဩဓာတိပြူပြူပြတ်သောဩဓာတိပြူပြူပြတ်သောပြူပြူပြတ်အယုံထွက်သောအဲ့လိုနော်ပြူပြတ်အယုံထွက်သောစိတ်ကအယုံထွက်ပါမလားလူကတိကတမေးတတ်တယ်ဗျာအဲ့လိုပြောတော့မို့ဖြူစင်တော်ကိုတင်စားတာလို့ခေါ်တယ်ဟုတ်လားဗျာအလကားရုပ်မမို့တာပဲရှိမလားဗျာတိုးတိုးလည်းပဲဦးဇင်းတို့တင်စားတာတွေရှိတာဟာအပေကိုဘုံကနေကြားကြတယ်ဆိုတော့ဟာအပေချင်းဘုံကနေပြီလားတဲ့အဲ့လိုမေးတဲ့လူတို့ပေါ့တင်စားတာခေါ်တယ်ဗျာတဖြည်းဖြည်းကြတော့ဆိုလိုတာပရိယောဓာတွေထဝန်းကျင်မှပြိုးပြိုးပြဲ့တော်ဖြူစင်တော်လို့လည်းထက်နေတယ်ဩဓာတမင်းဘုတ်ကအဖြူရောင်ဟောတာဟုတ်လားဗျာဩဓာတကတိုင်းဆိုဦးဇင်းတို့အဖြူရောင်လေးတုပ်ပြီးတော့ကြည်နေဒီအဖြူနဲ့သူကြည်နေတာဩဓာတကတိုင်းလို့ခေါ်တယ်ဗျာတော့ဟိုမှာဩဓာတအနဲ့ဘာမလားလို့ဒီထည့်ပြတယ်အနင်္ဂနေနအင်္ဂနေအင်္ဂနကိလေသာဟုသောအညစ်အကြေးအနမရှိသောကိလေသာဟုသောအညစ်အကြေးမရှိသောကိလေသာအရာကောက်တာဗျာအင်္ဂနအနဲ့မပါသေးဘူးဖြစ်နေတွေ့လားဗျာကိလေသာဟုသောအညစ်အကြေးမရှိသောအင်္ဂနအယအနင်္ဂနဘာပုတ်တော့ဘုဗ္ဗေသမတ်ဘုမရှိလေမဟုတ်ဆိုလို့ရှိရင်မေတ္တကတောက်တဲ့သမကွဲမှနော်ဒီမှာဘာလို့များတယ်နဘာသာနဲ့မေတ္တကတပ်ပရိမပြောဘဲနဲ့သရုပ်တွေစတိဘုဗ္ဗေသမတ်လို့ပြောရတာလေတဲ့သူနဲ့ဝိပဿနာဟိုမှာစိတ်တွေလို့အညဘုတ်ရှိရလေဗျာနားလားဗျာတော့ကိလေသာမဟုတ်တော့မဟုတ်နော်ကိလေသာဟုသောအငြိအကျေးမရှိသောဝိကတုပကိလေသေဝိကတကင်းပြီးသောဝိကတပစ္စယောနဲ့တွေ့လားဗျာအဲနားမှာတဲ့နားမှာဘာရှိတော့တဲ့ကြားတဲ့ကံမှာကြားစိတ်ရှိတယ်တဲ့ဒါပေမဲ့ကင်းသွားပြန်ပြီတဲ့လာတော့ကြားတယ်မရှိနေဘူးလေတွေ့လားဗျာဒါကြောင့်မရှိနေဘူးအဲကြောင့်ဦးဇင်းတို့ဒီမျက်စိနာနာရှာကိုဆိုတော့၅မျိုးမြတ်စွာဘုရားဦးဇင်းတို့ဒီနေ့ဒီမင်းသင်္ကန်းမှာတွေ့ကြတာသုံးညောကာမောပေတော်တဲ့ဧသောဤစကုပတာရတိဧသောဤသောတပတာရတိဧသောဤခန္ဓာပတာရတိစသည်အပြင်ပေါ့ပတာရ၅မျိုးသုံးညောကာမပေတော်သုံးညောကာမောရွာပြက်ကြီးတယ်တွေ့လားဗျာရွာရဲ့အတိတ်ပဲလူနေတဲ့အတိတ်ပဲပြက်ဆိုတာအခုလူမရှိတော့တွေ့လားဗျာမင်းတို့နာကြီးကွာအတန်ပေါ်တဲ့အခါမှာကြားစိတ်လာနေတယ်ပြီးမရှိတော့ပြန်ဘူးရွာပြက်ကြီးတယ်တွေ့လားဗျာဟုတ်လားဗျာဘုရားပြက်တယ်နော်ဦးဇင်းတို့တို့တော့မျက်စိကောင်းနဲ့နားကောင်းနဲ့ထင်တာတွေ့လားဗျာရွာပြက်ကြီးတယ်ရွာပြက်တုံည6ဓာရဘုရားအဲ့တရားဟောလာရှိဝိကတကင်းပြီးသောဥပကိလေသေကိ
ကိလေသာကိုညှဉ်းညူးတယ်လို့ကိလေသာစိတ်ဖြစ်လာလို့ဘယ်လိုညှဉ်းညူးလာတာပေါ့ညှဉ်းညူးတယ်လို့ပေးတာဗျဥပကတော့ဘုထဲပေးတာပေါ့ဥပပုပ္ပကိလေသာဓာတ်ဥပပုပ္ပကိလေသာဓာတ်ဟုတ်လားဗျအဲ့တော့သုံးလုံးဓာတ်ကရှားလို့ပြောပြတာနော်တမင်လုံးပြတော့မအောင်မင်းနဲ့ဓာတုတန်တော်လောဘောလို့ပြောတဲ့အနေကတရတနဧကတရတတလုံးဓာတ်မဟုတ်တဲ့နှလုံးဓာတ်ကများတယ်ပြောလားဗျအနေကတားများတာနှလုံးဓာတ်ပြောလားဗျသုံးလုံးဓာတ်ကဥစဉ်တို့ဂရဟဓာတ်တို့ဥစဉ်ကိလေသာဓာတ်တို့အဲ့လောက်ပဲရှိတယ်သူကတလုံးဓာတ်ကတော့အစုံတော်ဥစဉ်တို့ယံမိဓာတာမာထာဟာပါမဟာမထာဒိနမိအဲ့တို့တော့မှဓာတဟာဓာတဟာဒပါဒနည်းနည်းပဲရှိဟုတ်လားဗျာကျန်တာအကုန်လုံးနှလုံးဓာတ်တွေနော်သုံးလုံးဓာတ်ရောက်တဲ့ကမှတခုတတိထားကိလေသာဓာတ်ဟုတ်လားဗျာကင်းပြီးသောညဉ့်ညူခြင်းရှိသောရှိသောတဲ့တာစိတ်တည်ဆိုတဲ့ပုဂ္ဂိုလ်ပါလို့နော်မုဒုဘူတေနုညံစွာဖြစ်၍ဖြစ်သောဘုဒ္ဓတရာတွေ့လျာဟုတ်တော်ဝါကြည်လီမြေတချို့ကြောင့်လည်းထဲ့လီမြေဘုရားကဖြစ်သောဗျာသူရှိမှဖြစ်လို့ထဲတာတွေ့လားဗျာမုဒုဟုတ်တော်ဝါဘူတံမုဒုဘူတံဘယ်လိုဆိုရတော့ဝိဇ္ဇလုံးပြနေတာနော်မုဒုဘူတံဆိုပါအဲ့လိုလွယ်လည်းမရဘူးဗျာအကျုံးမကြက်ဘူးလေကြက်စရာမလိုဘူးဒီကနေ့မသိဘူးပြောပြနေတာလို့ပိတ်စိတ်တဲ့သူသင်္ကေပြီးဦးဇင်းတို့လာသင်ပြတာမဟုတ်ကိုယ်ဖတ်တာဗျာစာသနာပေါ်မှာတော့အောင်ခဲ့တာမဟုတ်ဘူးဦးဇင်းနားလည်အောင်ပြောရတယ်အဲဒီပြောတာတလားပဲမလုပ်ပါဘူးသမားပဲလွယ်လုံးလုံးလို့ပြောတာဗျာအထိပ်ပဲကပောက်ကလေးချောက်မေးတော့ဒီတော့ယွန်းလို့မကြည့်မဖြေချင်တာရှင်းပြောရတယ်ဒီလိုဖြေချင်တာအဲ့လိုဖြေချင်တာမဟုတ်ဘူးဗျာဘုရားမင်းတဲ့ပု္ပ္ပာဖြေချင်တာဗျာဟာအရှင်မင်းသိတယ်မသိတယ်တို့သိပြီအဲ့လိုဖြစ်ချင်တဲ့ခုံမဲလိုချင်တာသူမင်းတော့မဖြေနိုင်လည်းဘာမှမဖြစ်ဘူးဖြေနိုင်လည်းဘာမှမဖြစ်ဘူးဗျာဒါပေမဲ့ဥစ္စာဆောင်ပွဲလို့ကြတော့နားလည်အောင်လုပ်ရတယ်ဟဲ့လားနော်ဥစ္စာဆောင်ပွဲနဲ့ရှင်ပြတင်တာဆိုတော့တရားတက်တင်တာမဟုတ်ဘူးဆောင်ပွဲနဲ့တွဲတင်တာဆိုတော့ဆောင်ပွဲစကလုံးနဲ့နားလည်ရတယ်မုဒုဗုဒ္ဓေကတတ္တမိဖြစ်နေတယ်တမိန်ဝိဘတ်ကိုအေပြုနော်အဲ့ဒါဆိုရင်ဝိဇ္ဇိုဆိုရာပထမပြန်ထားမယ်ဗျာမုဒုဘူတံဗါတယ်တော့ဟာဆရာကြီးမုဒုဘူတံမုဒုဘူတော်မုဒုဘူတာလို့သုံးမျိုးလိန်သုံးမျိုးရှိတာဘာလို့တန်လုံးထားတာတော့သူ့ရဲ့ဝိသေတရားဖြစ်တဲ့ပုဂ္ဂိုလ်ကစိတ်တည်တယ်တွေ့လားဗျာစိတ်ဓာတ်ဒီခိုင်းနှပုံးလိန်စိတ်ဓာတ်ဒီခိုင်းတိဘက်ကိုအံပြုတိမ်ဟူသောတုတ်ဖြင့်တွေ့လားဗျာတောင်မုဒုဘူတံလို့ထားတာတွေ့လားဗျာအဲ့နာတတ္တမိဘုဒ္ဓဘုရုမေမေအဆုံးတိုင်းဘာနဲ့ထားမလို့သေးသေးတင်နဲ့ထားစိတ်တည်ရဲ့ဝိသေသနာဘုဖြစ်လို့ရမလားဗျာဒါပေမဲ့သူကတမတ်တော့တမတ်ပဲမုဒုနူးညံ့ဆိုတာဘူဒီဖြစ်တယ်နူးညံ့ညံ့ဖြစ်တယ်ပေါ့ဗမာအဲ့တော့ပဲပြောတာပဲဗျာအမှန်ပါဠိလူမျိုးအဲ့လိုမဟုတ်ဘူးနူးညံ့ဆိုတာဖြစ်တယ်နှစ်ခါတာပြောတယ်ဟလားဗျာသူတို့လူမျိုးပြောတာနော်တို့မြန်မာမပြောဘူးနော်နူးညံ့နေဖြစ်နေတယ်ဒါပဲပြောတွေ့လားဗျာသူတို့နောက်ကဘုရားဆိုရင်ရှိရတလုံးပါထက်တော့ဖြစ်တယ်တွေ့လားဗျာဖြစ်၍လားဟုတ်တော်ပါလားဟုတ်တော်ပါထဲတာဝိဇ္ဇုပြနေတော့ဦးဇင်းတို့ဒါဆိုတော့မနော်မုဒုဟုတ်တော်ဝါဘူတံမုဒုဟုတ်တော်ဝါဘူတံမုဒုဘူတံနူးညံ့စွာဖြစ်တာလဲဒီစိတ်ပဲဖြစ်တာလဲစိတ်ပဲနူးညံ့တာလဲစိတ်ပဲဆိုတော့အရာတူနေကမ္မတရေတွေ့လားဗျာအရာတူရင်ဘာတော့နှစ်ပုဒ်သာပြောတာကောက်ကြည့်တော့တယောက်တည်းဖြစ်နေလို့ချင်းရင်အဲ့ဒါကမ္မတရေတွေ့လားဗျာတုံလိုက်ရဆိုအရာတူနေတာပေါ့ဦးဇင်းတို့နမူနာပြောပြတာဗျာတွေ့လားဗျာအရာရှိတော်လို့ဦးဇင်းတို့ရှော့တဲဆဲလို့အဲ့လိုရှိတာအဲ့လိုရှိတော်လို့တူတော်လို့ဆိုတာအမှအရာရှိတော်လို့ရှင်းတပုတ်တွေ့လားဗျာလူတပုတ်တွေ့လားဗျာဒုပတိနှစ်ပုဒ်သာပြောတာတုံနဲ့ရတိတယ်တော့တကောင်လည်းဖြစ်နေတွေ့လားဗျာတကောင်တယောက်လည်းဖြစ်နေတွေ့လားဗျာဝိပဿနာနှစ်ပုဒ်ဖြစ်ပြီးဝိပဿနာတူနေလဲကမ္မတရေနော်ပုဒ်နှစ်ပုဒ်ဖြစ်အရာကောက်တော့တူလည်းဖြစ်နေတယ်လေကမ္မတရေတုံနေရာတိကရဏီတွေ့လားဗျာအဓိကရဏီတဲ့အဓိဒီခြေတော်လူဆိုတဲ့ပုံမှာတဲ့အဓိကရဏတည်နေတဲ့အနှစ်တရကဒီကောင်တယောက်လည်းဖြစ်နေတယ်တဲ့ပုဂ္ဂိုလ်နှစ်ပုဂ္ဂိုလ်ကောက်တော့တစ်ယောက်လွတ်လာတယ်ပုဂ္ဂိုလ်နှစ်ပုဂ္ဂိုလ်နော်ကောက်တော့တစ်ယောက်လည်းလွတ်လာတယ်
တူတူပဲမြတ်သောယောက်ျားလို့ထားလိုက်မြတ်သောယောက်ျားဆိုလို့ရှိရင်မဟာမဟာတပုရိသမဟာတပုရိသကိုမဟာတမဟာတမဟာမဟာတကိုမဟာပြုလိုက်တာတွေ့လားဗျာသူတို့လူကြည့်ပုတ်တအားပြောင်းတာဗျာတို့တရားရှုပ်တာအဲ့လိုဗျာအဲ့ဒါဆုံးဖြတ်ဆိုင်နေတဲ့တရေတဏ္ဍာလုံးတရားကိုစိုက်နေဗျာဘုရားစကားနားမထောင်အဲ့ဒါပြောမယ်တရေလောကကူမစိုက်တရေဘာမှမပြောနဲ့အနေနဲ့ပြည့်တော်ပြီလားပဲဗျာဒီလိုအဲ့ဒါတက်တာမဟုတ်အဲ့ဒါတက်လည်းဗျာဝိဇ္ဇာဝိဇ္ဇာဆိုစဉ်းစားကြည့်ဖတ်ကြည့်လေဗျာဝိဇ္ဇာကအတ္တအာကမဘာလို့လဲမတက်ဘူးနားရလားဗျာတိပိဋကလည်းမတက်ဘူးအဘေးုံသားလည်းမတက်ဘူးဦးဇင်းတို့ပါမောက္ခလည်းမတက်ဘူးအဲ့ဒါဦးဇင်းတို့ဘုရားစကားကိုယုံရင်အဲ့ဒါရေးကြဝိဇ္ဇာရှိမြတ်ဘာမှမတက်ဘူးနားရလားဗျာအဝိဇ္ဇာပြောင်းတင်ရတာဦးဇင်းစလုံးလည်းမပြောင်းဒါပြစ်စတိကိုရောတင်ရတော့မဟုတ်ဘူးအဲ့တော့ကအခုကြည့်ကူးရတော့ဗျာဘုရားမလည်းလောကလာချုပ်ပြီမဝင်ရပါဘူးဘာလို့ပြလိုက်ပြန်လဲဝင်ရပါဝင်ရမတဲ့တော့စီကိုယ်လို့ပြောတာနော်အဲ့တော့မဟာတလို့ပြောတော့မှမဟာတအန္တပစ္စည်းဒီမှာဟာဆိုအတ္တရရှိတယ်မဟာတပစ္စည်းအဲဆိုင်သားဓာတ်ကမောင်ပြနေဒီဘက်တမတ်ရဒီမှာအာပစ္စည်းလို့ပြောတော့လွယ်ပြောတာဗျာဝင်ရပါအန္တပစ္စည်းအပစ္စည်းတော့အန္တပစ္စည်းဆိုမဟာတဘာကန်းတော့အန္တဆိုတော့ကိစ္စတော်ကြီးရဲ့ဟုတ်လားဗျာကိစ္စတော်ကြီးဘာလိမ့်တော့ဥရိသနဲ့တွဲမှာတော့ပုံနေပေါ့ဥရိသနဲ့တွဲမှာဘာလဲတော့ဝိသနာပုဂ္ဂိကိုလိမ့်ပေးတဲ့ကောင်ကသူ့နောက်ကပုဂ္ဂိရေးတယ်တွေ့လားဗျာပုံလေတွေ့လားဗျာမဟာတံဖလံသမောတိဒီလိုသမောတိရေမောဆိုတော့လောက်ရှိတာပဲဗျာလောက်ပဲရှိတာသမောတိဘဝမောသမောတိဒီလိုကြီးဒါပြီးဘူးသီးကြတာလားလို့ပြောတာအဲဒါမဟာတံဖလံတွေ့လားအဲ့တော့ဆိုလို့ရှိရင်ဒီမှာမဟာတတော်ပါလေတော့နမောနေတွေ့လားဗျာအဲ့လိုနောက်ကပုဂ္ဂပြောင်းသွားတယ်လို့နောက်ကပုဂ္ဂဒီမှာလူကြီးဖြစ်သွားတယ်ဆိုမဟာတကအဋ္ဌိလေပုရိသကြီးပါတော့ပုံလေသိသိချင်းဆုံးတော်ကြီးပါတော့ရှင်းရဖို့ကိုယ်ကြီးတော့ပုရိသမူတွေပုံလေတော့သူရှင်းဝိသနာပုဂ္ဂမူတွေပုံဘူးယောက်ျားမှမြတ်တာပုံမိန်းမလည်းတရားချင်းမြတ်တာပဲဘောလားဗျာမဟာတိအဋ္ဌိဘောလားဗျာအဲဆိုရင်သူအဲ့မဟာတဘာပြောသွားပြီတော့အဋ္ဌိလေဘောလားဗျာရှင်းတယ်နော်အဲနှစ်ပုတ်ဆိုပြီးတော့ဒီကိုယ်နဲ့ကောက်လို့ရှိရင်ဒီကဘာသမတ်တော့ဗျာသမတ်ရတော့မနော်နုညံ့တာလည်းဒီသရုဒ္ဓဆန်စိတ်ပဲဒီမှာနုညံ့ရနေဖြစ်နေတယ်ထက်တော့လည်းဘယ်သူပဲတော့ဒါမုဒုဘူတွေဒွိပတိနှစ်ပုတ်တုံလျာတိကရေနဲ့ကြည့်လိုက်တော့သရုဒ္ဓဆန်ကိုလည်းဖြစ်နေတယ်တွေ့လားဗျာဒါပေမဲ့အဲ့ပရိယေပုတ်တွေအားလုံးကောက်ခိုင်းရင်အမြဲတမ်းဘာကောက်မလို့သရုဒ္ဓဆန်စိတ်ကိုကောက်ပါဘယ်လိုကောက်မလို့မရသရုဒ္ဓဆန်စိတ်ကြီးဘာလို့ပြောရတာတော့ဆိုတော့မြတ်စွာဘုရားကအလုတ်ကိုပြီးအောင်လုပ်တဲ့အချင်းရှိတယ်ဗျာလောကမှာပြီးအောင်အလုတ်တစ်ခုပြီးအောင်လုပ်တဲ့ပုဂ္ဂိုလ်၃ယောက်ပေါ်လာတယ်တမ္မာတန်ဗုဒ္ဓမြတ်စွာဘုရားပစ္စေကဗုဒ္ဓမြတ်စွာဘုရားယဟန္တာမြတ်စွာဘုရားမြတ်စွာဘုရား၃ပါးပေါ်လာတယ်တွေ့လားဗျာမြတ်တဲ့နေရာမှာတော့စွာတယ်ကွာတဲ့သောတာပန်ထက်လဲမြတ်တယ်တက္ကရာကံထက်လဲအနာကံထက်လဲမြတ်တဲ့နေရာမှာစွာတယ်တွေ့လားဗျာမြတ်စွာဘုရားဘယ်နှပါတော့၃ပါးဟုတ်လားဗျာအဲ့ဒီမြတ်စွာဘုရားသုံးဆိုကိစ္စပြီးအောင်လုပ်တဲ့အချင်းရှိတယ်ကျန်တဲ့ပုဂ္ဂိုလ်ကသောတာပန်တည်သွားယုံနာကွဲသွားရင်ငါငဲရစမရှိတော့ဘူးကရင်လည်းကရင်ရင်လည်းရင်လည်းငိုလည်းငိုနေတာဗျာတွေ့လားဗျာဒါမဲ့ပုရုဇဉ်တော်မဟုတ်ဘူးနော်တော့တူတယ်ထင်နေဦးမယ်ဗျာဟိုဟင်းဟင်းဆိုလို့ရက်လို့ရဟိုဟင်းဟင်းဆိုဆိုတက်သွားတာဗျာပြီးသေးတာဗျာတွေ့လားဗျာအဲ့လိုမဟုတ်ဘူးသူကတန်းရက်လို့ရတယ်အဲ့လိုအဆုံးနောက်လို့ငိုနေဗျာမဲစိတ်ကြီးကမြဲလာကောလမ်းပြောတယ်တန်းရက်သွားတာဗျာဟိုကမြဲမင်းအစီအစဉ်မမဲဘူးပြောလဲပဲဗျာမိုးရလို့မကောက်တက်သွားတာဗျာတွေ့လားဗျာမတူဘူးနားလားဗျာဖြစ်ကြောတူသူနဲ့ဖြစ်ကြောစီသူဗါရဲတော့ညမလားဗျာအဲ့ဒီရပြီနော်ဒါပေမဲ့ဝိသနာပုတ်တွေကောက်ခိုင်းရသရုဒ္ဓဆံစိတ်ကိုကောက်ပါတွေ့လားဗျာအဲ့တော့နုညံ့စွာဖြည်းဖြည်းဖြစ်တော်ဆိုတော့မယ်ဗျာမုဒုဟုတ်တော်ဝါဘူတံမုဒုဘူတံအဲကြတော့ဒီဒုတိယစားတဲ့ပုတ်တွေကိုဘာလင်ချမှမသိဘူးဆိုလို့ရင်သူ့တရက်ကိုကြည့်ပါဗျာနော်တရက်ကိုကြည့်ပါအဲ့ဒါဆိုရင်ကမ္မန္တရက်ဖြစ်သွားပြီဘာကမ္မန္တရက်ဆိုပြောတော့မယ်ဗျာ
သူကကြတော့ဟုတ်ကိုဟုတ်တယ်ကွာဖြစ်ကိုဖြစ်တယ်ကွာလို့ပေါ်လွင်ထင်ရှားအောင်ပြတာမို့လို့တဲ့တမ္ဘာဝနာကမ္မဓာရီတဲ့ဗါတဲ့တော့အဲ့လိုကမ္မတရသမဖြစ်ပါလေဂျာရရနေပြီးတော့ဟုဆိုအပ်တော်တို့ဖြစ်၍တို့ဟူ၍တို့အဲ့လိုပါလာလို့ရှင်အဲ့တက်လေးပါလာဥစ္စာပုံသိမှတ်လိုက်တမ္ဘာဝနာကမ္မဓာရီဒါပြန်အဲ့ဒါဘာတမတ်တော့မရတမ္ဘာဝနာပုံထင်ချောင်းလို့ထည့်တာလို့ပြောတာပဲသူတို့ကတော့တမ္ဘာဝနာဒီတမ္ဘာဝနာဝကြဂရဝကြရှိတယ်မလားဗျာအဲ့ရရင်နော်မုတုဘူရေနုညံ့စွာဖြည်းဖြည်းဖြစ်တော်ကမ္မဏိယေအမှု၌ခံတော်ခံတော်ဆိုတာသူကကမ္မပုံမှာသူကဣယပစ္စည်းတတ်တာကမ္မပုံဣယပစ္စည်းနာလူကိုဆွဲချက်တာဗျာဆွဲချက်တာဥစ္စာမှလာတယ်လို့မှတ်ထားဘူးပရိယောဓာဒီမှာလည်းရပ်ပလက်ကိုဆွဲချက်တာဗျာအဲ့ဒါလည်းလာထားတာလေအဲ့ဒါဥစ္စာတော့ဟိုမှာတစ်ချက်တည်းမေးတော့တတ်တယ်ဗျာဥစ္စာနိရုဒ္ဓိမှာမင်းကမ္မဏိယေကကာမဘုဣယပစ္စည်းဖြင့်ကမ္မဣယဟုလို့လည်းရဲ့တွေ့လားဗျာနာငယ်လာ၍နာလာရင်အာဂမမလားဘောနာကမနိရုဒ္ဓိနေဖြင့်နာလာ၍ကမ္မဏိယူပြီးပါသည်တွေ့လားဗျာတစ်ချက်တည်းနဲ့စမတ်နော်ပို့စားလို့မရပါဘူးအဲ့ကြောင့်ဒီတော့ကြုံလုံးပုတ်ပတ်တွေမကွဲမှဆိုလို့ဖွဲပြတာလွယ်လေးနဲ့တခါတည်း10မှတ်ရတယ်ဗျပုတ်ခက်တွေမေးတယ်ပြောလို့တခါတည်းသူလွယ်လိုက်ထည့်မေးလိုက်တယ်လွယ်လည်းမရတော့မလားကွာနဲ့အပြောခံရတယ်ဣယပစ္စည်းကဘယ်မှာတတ်တော့ခန့်တော့တယ်တွေ့လားဗျဟိုထဲမှာတော့ဘယ်လိုရေးတော့မသိဘူးပေါ့ဗျာတာဓုကောင်းတော့လို့ပြောတာဗျအမှု၌ကောင်းတော့ပေါ့အမှု၌ကောင်းတော့ဆိုတော့ကောင်းဝင်ပြန်ခြင်းလားအဲ့စရုဒ္ဒသာကြောင့်ပြန်လို့ရပဲမြေချိုးခြင်းလားပြန်လို့ရမြေချိုးလို့ရပြီတွေ့လားဗျကိုလုံးချင်တဲ့အမှုမှာခံညာလုံးနိုင်တယ်လို့ပြောထားလားဗျမွေးရတော့တာဓုပါတာဓုကကောင်းကောင်းလုံးနိုင်တယ်ပြောတာတွေ့လားဗျာဒါမြတ်စွာဘုရားကဇံရူပဇံ၄ပါးထဲမှာပထမဇံနဲ့မရက်ဘဲနဲ့သရုဒ္ဓဇံဒီလားဇံအားလုံးထိပြည့်အောင်လုပ်တာလားဇံအားလုံးထိပြည့်အောင်လုပ်တာဟုတ်လားဗျာအကျပထမဇံလေးနဲ့နေဒုတိယဇံလေးနဲ့နေတော့အဲ့လိုမို့သွားရင်အဆုံးထိသွားတာဗျာသောတာပန်တက္ကရာအနာကအဆုံးထိမသွားသေးဘူးသိတော့သိနေပြီလို့ကအဆုံးထိမသွားသေးဘူးအဲ့အဆုံးထိသွားတဲ့ပုဂ္ဂိုလ်၃ပါးရှိတယ်နော်တမ္မာတန်ဗုဒ္ဓမြတ်စွာဘုရားပိစိကဗုဒ္ဓမြတ်စွာဘုရားယဟန္တာမြတ်စွာဘုရားသူလည်းမြတ်စွာဘုရားပဲနားလားဗျာအဲတာဓုတတိပဲမှတ်ထားပါလားနော်ခန့်တော့ဘုရားလောက်မသိမှဆိုလို့နော်ကမ္မကအမှု၌ကမ္မဏိတာဓုကမ္မဉဏ်တို့ကမ္မဏိယံဟုတ်လားဗျာခန့်တော့ဣယပစ္စည်းကိုနှစ်ပေးတာဗျာအမှုကမ္မအမှု၌ဣယခံခံကြတယ်လုံနိုင်တယ်ဧသောဧစိတ်တင်တဲ့ဝိဘတ်တူလို့လဲလားဗျာကမ္မဏိယေအမှု၌ခံသောထိတေတီတက်သောပထမဆုံးတန်းချောလွယ်တယ်ဥစဉ်ပထမစိတ်တင်ငြိမ်းနေပြတ်ဆုံးတန်းပြတ်ချောပြန်ပြီအတန်ကြီးကြရင်တန်းပြတ်ချောပြန်ပြီအဲ့ဆန်နေကြောတော့အတန်ကြီးကြလည်းမချောတော့ဘူးလို့ပြောတာနော်ထိတေတီတက်သောရှင်းတဲ့တည်းကတလုံးနဲ့ပြတီတန်းဆိုတီတလုံးနဲ့ပြတာပြောချဆိုကြားရဤတလုံးနဲ့ပြတာတွေ့လားဗျာတက်မဲ့ဆိုတက်တော်နဲ့ပြတာဗျာဘာကိုပြောနေမှမသိဖြစ်တယ်ရလားနော်အာနိဇပတ္တိအာနိဇပတ္တိမတုံလို့ချင်းတို့ရောက်တော့အိမ်စားမှာအင်းစားမှာအဲ့ဒါအင်းကိုဣပြန်ပြလိုက်တော့ဣဇာခွဲလေးကဇိဝက်ကံတွေးလက်ဤဆုံးတတ်တယ်ဘာလဲတော့ဗျာဝက်ကံတွေးလက်ဤဆုံးတတ်ကံတော်ဝက်ကံဆိုတာဝက်ကအန္တဝက်ကအန္တအဲ့တော့မှအောက်ကိုထူကတ်လိုက်တယ်နော်တောက်ကိုဖြောလိုက်ပြီးတော့ဝက်ကံပြောကြတာဟုတ်လားဗျာတော့နန်းငယ်ပြန်ကစောနတောင်းပြီးနေတော့နန်းငယ်ကခြေထောက်ဝင်ပြောင်းခြေထောက်ပြောင်းသူ့အောက်ကမရှိတော့ပြန်ပေါ်ဝက်ကံဝဲရဲ့အဆုံးဆိုတော့ငါညာလူရတာနော်နာမအဲ့သုံးလုံးအဲ့ငါးလုံးဒီပုံမှာတွေ့လာလို့ရှိရင်ဝက်ကံတွေ့လားဣ
一松的，对了别，怎么？咱这我往你这比了冒呢别，别通没别，对了别。我这都，个体的喏，我看对了，一松的，嘛干不是，干不是的路别。啊，我们到那里没比是路边就别了别，个这呀地皮，高，啊这种。Kabisi itu terus teman makan dah apa tu nak habis itu boleh jalan boleh lah biar. Terus teman lu biar ni no, bapa mau. Habis itu boleh bila kita yo, aji boleh ni orang baru nyinggu ni wah. Teman orang buat aja sana nyinggu ni, sekarang sama mau buat, piang sah tu mau biar, piang cok dia kan, ada lah biar. Ada biar. Tapi semua macam habis itu biar mana biar. Ternyata di kota tu cok sah biar, orang temsi tu orang semua tu lah, kabis itu biar biar. Habis itu, wakan bila, ông đi nó, para sih anu, tapi sih dia jomnya kan dulu tau mami. Anak apa ni? Anak kan nak, betul tak? Nak, tu lalu saya nak, betul tak? Ama ibu iban, betul tak? Jangan bukan begitu. Apa sahaja, isi je, betul tak? Nak ingsa so dong lu chen, isi dong lu chen no. Ai seluruh rasa saya jauh, dong lu dah buat. ဥစဉ်တော့ပြန်ပြီးတော့ကွာတရားထိုင်တစ်ခိုက်ပဲကျန်တဲ့ရှင်ဒီတိုင်းပဲကွာဆိုတော့ရှားမဟုတ်ဘူးလေဖေကအဆုံးထိမလုံးနိုင်ကြတာပြောတာနော်ဇန်လဲအဲရူပဝဆရဇန်အဆုံးထိလုံးမယ်ဆိုရင်ဘယ်ဇန်ထိအဆုံးတော့စတုထဇန်ဘယ်ဇန်ထိမှအဆုံးတော့ဒါပေမဲ့အတီးကြီးဆုံးဇန်ဘယ်ဇန်တော့စတုထဇန်စီးတဲ့ဘုံတော့လေဝင်ပြီးတော့အမျက်နေမိတဲ့နေရာတော့တော့လာဗျာအဲ့ဒီတိုင်းမတုံလုံးတော့ဘူးတဲ့နော်မတုံလုံးချင်းတို့ရောက်တော့ဘယ်ဆန်းတော့စိတ်တွေကိုအဘိဓိယထဖို့ပေးသရုဒ္ဓဇံစိတ်တည်စာဆက်ရဲ့နာမည်လေးပြောလက္ခဏာဝန္ဒကတ္တလက္ခဏာဝန္ဒကရိယာဟလားဗျာမတုံလုံးချင်းတို့ရောက်တော့အဲ့ဒီစစ်ပုတ်ရှိတယ်ဗျအဲ့ဒါကိုသရုဒ္ဓဇာစိတ်ရဲ့ဂုံရှင်မျိုးရေးပါဆိုဦးဇင်းတို့မရည်တွက်ခဲ့နမောနမလှည့်သွားတော့ရှင်မျိုးဆိုဘာပြောမှမသိဗျဒီလိုစာတကြည့်တာအဲ့လိုကိုယ့်ကိုကြည့်တာဆိုအဲ့ဒါဗျဒီဝိညာဉ်မှုတွေကိုယ့်ကိုဖြေကိုယ့်လိုဖြေအောင်တာပဲဗျကိုယ့်လိုအောင်တာပဲဒီလိုကြောင့်ဘုန်းကြီးဆိုလို့ရှိရင်ဒီလိုမျိုးမှာတပါးရှိစီအကြောင်းနဲ့ဆရာတော့တနည်းကိုတချမ်းဖြေတာအဲ့ဒီလိုတခါတည်းဖြေလို့အောင်လို့တယ်ခိုးမြခိုးချတာလားကွာသိကျင်လာလုံလေးလာပြီးနားထောင်ကြည့်လို့ဘာမှတနေ့မှတချမ်းမဖြစ်နေနေကွာတူမလားဖေရလို့ပက်ကြီးနဲ့မြင်းနဲ့လာအပြေးပြန်နေလို့မှာပက်ကြီးကတလာပြီးလဲဘယ်ရောက်မှာလို့မှာတနာရောက်လို့လားလို့မှာဒီလိုသူအောင်နဲ့ဒီလိုဖြေပြီးအောင်နဲ့လာတို့လို့ကိုမြကိုကြတာလာစီပါလားလို့ကိုတော့တူတူပြေးနေမတွေ့ဘူးလားလို့မှာအချင်းများနဲ့အဲ့လိုဖေရလွယ်လွယ်လေးတွေဆိုလုံလေးသိလို့ရှင်ဝိသဒနာပုဒ်တွေကိုတနည်းဝိပဿုပုဒ်တွေကိုဂုံလို့မေးပါတယ်ဘယ်နှပုဒ်ရှိလဲသတိထားခဲ့ရပါတယ်ဟုတ်လားဖေရဝိတုတွေလုံးမယ်ဆိုလို့ရှင်တွေ့လားဖေရအစာကြည်နီးပုပ္ပနိဝါဒနုဒ္ဓရိညာနာယပုပ္ပနိဝါဒနုဒ္ဓရိညာဤအမအာယာလေးတို့ချင်းအမအကျိုးငါသရုပ်တိဧကောတာဝိဘတ်ကိုအာယပြုအာယသရုပ်တိကဝဆနတတုအဲ့ဒီအာယာလေးအောက်ကရေးထားဗျာစသသရုပ်တိတအကျိုးငါတို့ပေးတဲ့အာရသည်သရုပ်တိဧကောတာဝိဘတ်ကိုအာယပြုထားတာတွေ့လားဗျာသရုပ်တိဧကောတာဝိဘတ်အာယပြုထားတာနော်သူဟောကစာစနမနဲ့ရေးထားဗျာတဒတ်ထတံပဒံသရုပ်တိဆိုလို့ချင်းမူရင်းကတံပရာနဲ့သရုပ်တိကတံပဒံလို့ဖြေတာဗျာဒါပေမဲ့သူကအကျိုးငါတို့ပြီးတော့တဒတ်ထ
土不为你话大，土不为你话大，人也做对。中看他的，所有人谁没路，但他当不成路，不要了别。偏偏没喏，阿鲁比如说，当不成你特别傻傻吧，不如什么弄别。喏，阿鲁不如像鲁，阿鲁那比如说，就阿不都阿对，把他这个些罗家罗阿鲁别，别嘛东那是个龙拉出来的别，不为你话大人，不为你话大奴的人阿对的，对了别。ဒါတို့မျိုးအတွက်နဲ့သွားသုံးတယ်အဲ့ဒါအပြင်မှာသုံးတဲ့စကားလုံးဒါဘလို့အတွက်တော့ဘုန်းကြီးအတွက်တွေ့လားဗျာအတွက်လားအကျိုးလားသူစားရခြင်းအကျိုးငါဘောလားဗျာဒါပေမဲ့ဘယ်သူမှမပေးဘူးနော်ပြီးဘာသာတရားတွေဒါခက်စားလို့နည်းနည်းထည့်ပြောတာဗျာအပြိုပြောပြနေမဟုတ်ဘူးအဲ့ဒါမှတော့အတွက်လို့လာပေးလိုက်မယ်ဗျာအတွက်လို့ပေးတယ်အကျိုးငါလို့ပေးတယ်ငါလို့ပေးတယ်ဆိုလို့ရှိရင်အဲ့ဒါသရုပ်တိဧကဝတာဝိပံဘောပေါက်လားဗျာအဲ့ဒါဦးဇင်းတို့ဒီကိုပြောမယ်ကြည့်ဒီလိုပုံမျိုးတရားတတိတာပုဗ္ဗေနိဗ္ဗာန်ညာလားအကျိုးလားအဲ့ပုဗ္ဗေနိဗ္ဗာန်နုဒ္ဓရိအဘိညာဘာလို့ရတာတော့ဆိုတော့ဇံအဘိညာလို့ကြားဘူးတယ်မလားဇံရပြီးတော့မှဘာရတာတော့ဇံရလည်းမရဘူးနော်ကျောင်းထလို့ရသေးတာပြောတာဗျအဲ့အဘိညာကအကျိုးဇံကဘာတော့ဒီနေ့မှာဘာဇံတော့ဘောပေါက်လားဗျသရုဒ္ဓဇံစိတ်ကအကြောင်းပုဗ္ဗေနိဗ္ဗာန်နုဒ္ဓရိအဘိညာကအကျိုးပစ္စည်းပစ္စုပန်ပြန်ပြလို့မို့နော်ထာတာနေတော့တခါပြန်ပြပြတော့မို့ဗျစိတ်တံအရာသရုဒ္ဓဇံစိတ်ပစ္စည်းတရားသည်ပုဗ္ဗေနိဗ္ဗာန်နုဒ္ဓရိညာနာယအရာပုဗ္ဗေနိဗ္ဗာန်နုဒ္ဓရိအဘိညာပစ္စယုပ္ပံတရားအားပကတုပနိတရားပစ္စယတတိဖြင့်ကျေစုပြုပါသည်တို့တင်ဖို့အမှကြံနေတဲ့နေရာလေးတစ်ချက်ထည့်ပြောတာတွေ့လားဗျာပကတုပနိတရားဗါတဲ့တော့ဇာရတာဇာစိတ်ရတာတတ္တအဘိညာတတ္တဆိုတော့သာသတာဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးနော်အဲရှေ့စိတ်ကြောင့်ဒီနော်ရှေ့ဇာစိတ်ကြောင့်နော်အဘိညာပေါ်တယ်ဆိုတော့အာယုံအာရမဏိကလည်းမဟုတ်ဘူးအာရမဏလည်းမဖြစ်နိုင်ဘူးနော်အားကြောင့်မို့ဒီတော့အကျွန်းဘာပဲပြောလိုက်တာတော့ပကတုပနိတရားအာယုံလည်းမဟုတ်ဘူးပြန်ယူဖြစ်တာလည်းမဟုတ်ဆိုရင်ဘာတော့ပုံသေးနည်းနော်အဲကြောင့်အကျမ်းမြတ်ဒီကိုဘယ်လိုပြောလိုက်တော့ဆိုတော့တိဘာတော့ကတ္တသဟအာကမ္မဥပကျွင်းပုတ်မှာတယ်တွေ့လားဗျာဒီမှာအကျိုးငါဆိုတော့ကျွင်းတဲ့ပုတ်တယ်ပါဘူးလားကတ္တပုတ်လည်းမဟုတ်ကံပုတ်လည်းမဟုတ်တွေ့လားဗျာဥပကျွင်းပုတ်မှာကျွင်းပုတ်ဖြစ်နေဘူးလားအကျိုးငါဆိုတော့သရုပ်ရည်လေးဗျာကတ္တလည်းမဟုတ်ဘူးလေကံလည်းမဟုတ်ဘူးလေဗျာဥပကျွင်းပုတ်မှာကျွင်းတဲ့အဲ့လိုတံပရံပုတ်တွေကရိုင်းပုတ်တွေတတ္တမီပုတ်တွေဆိုလို့ရှိရင်အဲ့ဒါပကတုပနိတိယပြိုင်မှာတွေ့လားဗျာအပြန်တရီပေးတာဗျာလွယ်လွယ်လေးနဲ့ခက်နေမစိုးလို့နောက်တစ်ချက်ဘာလို့ဒါကိုသင်ပြရတယ်ဆိုတော့အကြောင်းတရားရှိတယ်ဆံရသားကရှိကနေရင်ရှိကဖြေတဲ့အကျင့်ရှိတယ်ဗျာပစ္စည်းအနေနဲ့ဖြေတဲ့အကျင့်ရှိတယ်ဒီမှာအကျိုးပါတယ်အကျိုးဆိုတော့ပစ္စယပစ္စည်းလားပစ္စယုပ္ပန္နပစ္စယုပ္ပန္နလားတော့နောက်ကဖြေရတယ်တွေ့လားဗျာနော်စိတ်တန်အောက်ကပစ္စည်းအစဲတိုင်းပါရစီကမဟုတ်လားပြောတူတူပဲလို့ကျမ်းသုံးချောင်းလုံးမှာဇံကနေအကုန်ပါရတာဗျာပစ္စည်းပုဗ္ဗေနိဗ္ဗာန်အောင်နာလေးကပစ္စယုပ္ပန်ပြောင်းပြန်ဖြစ်နေမှုသတိပေးတာဗျာအတက်ပြည့်တဲ့အချင်းဖြစ်နေလို့ပြောတာအမြင်ဘောသမအတက်ပြည့်လို့မရဘူးပြောင်းပြန်တွေ့လားဗျာအကျိုးငါပါရင်ပစ္စုပန်ရှိရနေတယ်ဖြစ်နောက်ကပြရတယ်တွေ့လားအပြသတိပေးတာနော်စိတ်တံသရုဒ္ဓဇံစိတ်ကိုဝိနိနာမေသိင်ခြေစုညွတ်စေပြီအဘိခြေစုနေနာမေသိင်နေနမနေနမူဒါပြည့်စုံမြတ်တိုင်းနော်ညောမေမှာဤလေးတွေ့လားဗျာအေနေစေအိမ်ပြည်တာအာဂုံအနက်မရှိဟောတိအထာတိအကာတိတိတွေ့လားအဲတာလေးဒီပါတော့အာဂုံမှန်သမျှအနက်မရတော့ပေါ့လားဗျာရုပ်တဲ့ကောတွတ်တယ်မလားတလာနော်အေယူဘတ်တလာတွေ့လားဗျာ
ဘောတော့လဲအောင်လေစာမျက်နှာ122ဗျာ122ထိတ်ဆုံးလေးမှာတရားထားပြီးဘိက္ခုတွေ့လာဗျာအလုံးကိုစပြီးမယ်ဘိက္ခဝေယဟန်တို့တရားထားပြီးဥပမာမြည်ဒီကဂိမာနာຫນွေလာတို့တွင်ဝါຫນွေလာတို့ဤအဲ့ဒါလေးပြောတာနော်ဝိဘတ်တလုံးနဲ့နည်းနည်းလေးပြီးလို့ဝိဘတ်တဲ့နည်းနည်းလေးဆိုဒီထားခဲ့ရတာဟုတ်လားဗျာຫນွေလာထဲမှာနောက်ဆုံးပါလဲຫນွေလာထဲမှာတဲ့နောက်ဆုံးလာဒါမျိုးလေးပြောတာပေါ့ဂိမာနာຫນွေလာတို့တွင်ဝါຫນွေလာတို့ဤပစ္စည်းမိမာသည်အဆုံးဖြစ်သောဝါဆိုလာ၌တလုံးရတော့မြေပစ္စာအစုံဣမပစ္စည်းသည်သာတာဒီနမိမိယာစာသုတ်အရာဣမပစ္စည်းဣယပစ္စည်းတို့သည်သာတတထိတ်အနက်၌သသောကြောင့်ဖြစ်သောနောက်ဆုံးဖြစ်သောဟုတ်လားဗျာသူကအဆုံးလို့နောက်ဆုံးလို့လည်းရေးတဲ့အမှတ်ရတယ်နော်ပစ္စာတို့ထည့်ပြီးတာတခြားမဟုတ်ခွဲလို့ပစ္စာဘုတ်တို့ခွဲအမှတ်မရဘူးနော်ပစ္စာနိဗ္ဗာန်ဘုတ်တွေ့လားဗျာပစ္စာဇာတပစ္စာဇာတမဟုတ်နော်ဒီမှာကျတော့နောက်ကဣကြောင့်ရှိရအာလေးကြည်နေတာပြောချင်တာဗျာပစ္စာဘုတ်ပစ္စာနောက်ဆုံးဣမေဖြစ်သောမာတိဝါဆိုလ၌မာတိကလတာမညပဲပါတယ်ဗျာဝါဆိုလို့ထက်တာလားကြားကောက်ပြတာလားဒါဖြင့်လွေလာထဲမှာနောက်ဆုံးလပဲလားတော့တကူကစုံနယုဝါဆိုတွေ့လားဗျာနော်အဲ့ဝါဆိုကမိုးလာရောက်သွားပြီမဟုတ်ဘူးလားမေးစားကြည့်တယ်ရှေ့ထက်ဝက်ကလွေရဲ့နောက်ဆုံးနောက်ထက်ဝက်ကမိုးလာအစတွေ့လားဗျာအဲ့လိုလည်းသိမှနော်ဟိုကလေးကလာတော့မတွေးနဲ့နော်တချို့ဥတုကလက်တလအကျဟိုဘက်ဒီပဲပါနေတာတွေ့လားဗျာတော့ပေါ့လားဝါဆိုလာတလာလုံးပြောတော့မဟုတ်ဘူးနော်ဝါဆိုလာ၌ဥဟတံအထက်သို့လွင့်တက်သောဥအထက်သို့ပေါ့ဗျာဥပါလိုက်အထက်ဩပါဩတော့ဝါတို့ပါလိုက်အောက်ဟုတ်လားဗျာဥအထက်သို့လွင့်တက်သောဟတံနဲ့ဘာပစ္စည်းဘာတတ်တော်မှာဟနတ္တနော်ဟရတ္တနှမျိုးရှိတယ်နော်ရဇောဇန္နမြူငယ်မြူကြီးသည်ရဇောဇန္နမြူငယ်မြူကြီးသည်အဋ္ဌိရှိ၏ဓမေနံထုံမြူငယ်မြူကြီးကိုဓမေနံထုံမြူငယ်မြူကြီးကိုမဟာကြီးစွာသောအကာလမိကိုအခါမဲ့မိုးသည်အကာလမိကိုအခါမဲ့မိုးသည်ဌာနာသောတခဏချင်းချက်ချင်းလို့ပြောတာပေါ့ဗျာအန္တရဓာပေတိတရားဓာဘီဝေပြောက်စေတကဲ့သို့ဥပသမေတိတရားဓာဘီငြိမ်းစေတကဲ့သို့ဝိဥပတမှုဟုတ်လားဗျာတမှုဆိုတော့တမနာယဟန်တန်တိနိဗ္ဗာန်ကြောက်ရမလားတူတူပဲဟိုကိတ်ကဲနေပါစို့တူတိုင်းရဲ့တမှုတာအပစ္စတဲ့တမတွေ့လားဗျာညီတဲ့အေးချမ်းတာပဲနောက်တကသူကဦးဇင်းတို့တိပစ္စတဲ့ခါကျတော့တန်တိမောက်တာပြုတွေ့လားဗျာတန်တိနိဗ္ဗာန်လို့ဖြစ်တော့ပြန်ဟောယုပစ္စတဲ့မယ်အနာပြုမယ်အနာမှာနာမြောက်ဓာယိတပြုမယ်တမနာယဟန်တွေ့လားဗျာတမနာယဟန်တမှုတတ်ပဲနော်လူလူပဲငြိမ်းစီပေါ့ဝိနဲ့ဥပအပူထက်တာပဲဝူပကိုပူထက်ဖတ်လိုက်ဟိုခက်တဲ့ချိန်မှာဖတ်ဘူးတပြီတော့က
စာတဲ့ဘာလို့တော့ဝတ်သမီးပါတော့စိတ်ထဲတမတစ်လုံးတစ်ဖက်ရတာတွေ့လားဗျာဟောတမမှုလို့ငြိမ်းနေတာတမှုတန်းရပြီနော်ငြိမ်းစေတကဲတော့အာနာပါနကတဲ့အခုပဲဥစဉ်ကြည့်ပါလားဖုန်းလေးဒီလိုတနေ့ကသွားတော့ဗျာလမ်းမမိုးမီလို့ဒီတော့မှမိုးခုန်နေရသေးတာအမှဗျူတွေလာတော့ဒီတော့ဖုန်းနေပဲဟုတ်ဗျာပြန်လာတဲ့ခါကျတော့ဘိုးရောက်တော့အကုန်လုံးတိတ်လို့တွေ့လားဗျာအကုန်လုံးတိတ်လို့ဖုန်းနေလည်းမထားတော့အဲ့လိုပဲတဲ့ဖုံသိမ့်စီနိုင်တဲ့မိုးဆိုတာရှိတယ်တဲ့အဲ့ဒါမဲ့ဦးဇင်းတို့စိတ်တွေကြောက်ကြရတဲ့ဘာတွေပြောစိတ်တွေနဲ့ပြောတဲ့အခုအာနာပါနရှုလိုက်တန်းပြီးတော့ငြိမ်သက်သွားတယ်တဲ့ငြိမ်သက်သွားတော့ပြောတာနော်အဲ့လိုပြောတာတို့အောက်ကတကြောင်ရုပ်လေးတစ်ချက်လက်လိုက်ပဲဗျာဒီအောက်ကဟိုရတယ်အောက်ဆုံးအပြင်လို့ရှင်၃ကြောင်းမြောက်ပုံကြည့်လိုက်ဗျာတပ္ပကာယပရိသံဝေဒီတွေ့လားဗျာတပ္ပအလုံးစုံသောလုံးစုံသောဘာလို့ထွက်တဲ့ရဲ့အစအလယ်ဆုံး၃ပါးကိုအလုံးစုံသောလို့ပြောတာလေရက်ကောက်တာနော်တပ္ပအလုံးစုံသောအစအလယ်အဆုံး၃ပါးကိုအလုံးစုံသောဆိုတော့အစရဲ့အလယ်ရဲ့အဆုံးရလားဗျာဝင်စားနှာခေါင်းဝင်လေခြင်းပတ်ဝင်ဆုံးချက်ပေါ့ဗျာအဲ့လိုပြောတာနော်အစလည်းအဆုံး၃ပါးအဲ့ဒါဝင်တဲ့ကောင်ပြောတာထွက်တဲ့အခါမှာချက်ကအစရင်ဘက်ကအလည်းနှာခေါင်းအဆုံးပဲပြောတော့တွေ့လားဗျာတော့ထွက်တယ်လို့ပါမလားအဲ့ဒါဆိုအစချက်ပြန်ဖြစ်တယ်တွေ့လားဗျာချက်ကနေပြန်ထွက်သွားတာအဲ့မှာကာယကထွက်တဲ့ရုပ်တွေ့လားဗျာထွက်တဲ့ရုပ်ရဲ့တပ္ပအလုံးစုံတော့ကအစလည်းအဆုံးအစလည်းအလုံးစုံတော့ပေါ်လိုက်တော့အစလည်းအဆုံးနော်ကာယကထွက်တဲ့ဝင်သက်ထွက်တဲ့မှာဘ누구ကောက်မှာလဲဆိုတော့နောက်မှာအတ္တတိတ်တာပြီးလို့ပါတော့ထောက်ဆသောအပြင်ထွက်တဲ့ကောက်ဘာကောက်မလို့မရထွက်တဲ့လူသူကပြီးတာတော့ထွက်လေကိုပြောတာနော်ထွက်လေကိုပြောတာဗျာတချို့ဘုန်းကြီးကအသက်လူပေးတာဗျာဒီမှာရှေးကိတ်ကအနဲ့တိုင်းပေးတာအသက်မဟုတ်ဘူးတကယ်လို့အဲ့ဒါကြီးကလေရအသက်ဆိုလို့ထွက်သွားရင်သေသွားမှာပေါ့ဗျာနားလားဗျာကျိုးလို့ထိုးကြည့်တော့လေကိုထုတ်လိုက်ကြည့်တော့ဒီအသက်မရှိဘဲနေကြည့်တယ်မသေပါဘူးကွာလို့ဘာလို့အသက်လူပြောတာတော့တကယ်လို့အဲ့ဒါကြီးကအသက်ဆိုလို့ချင်းငါသူထွက်သွားရင်သေသွားမှာပေါ့လို့မဟုတ်ဘူးထွက်လေဘာလို့မရရိုးရိုးလှုပ်ဆံမှာနားလားဗျာဒါရှေ့ကိတ်ကပေးတဲ့အနဲ့ကြီးနော်ဒီလိုမယုံတတ်ဘူးပဲကလေးတွေကလို့စူးစမ်းနေချင်းချစ်ဆိုအဲ့ဒါပြောတာအဲ့ဒါကြီးအသက်ဆိုထွက်သွားရင်ငါသေမှာပေါ့ဘာမှမသေတော့ဘူးထုတ်ပြတော့အသက်အုပ်နေကြည့်တာဗျာဘာမှမသေဘူးနောက်ဒီကပင်လယ်မှာနေခဲ့တဲ့ကောင်လေးဗျာငယ်တော့ဆိုရေတားငုတ်တော့အခုမှနားတွေပဲလေးမကောင်းတော့လို့ရေမငုံရဲတော့တာဗျာဝင်ပြီးရင်ဥပြီးတော့အဲ့ဒါနောက်ပေါ်လည်းမကြောက်ပေါ်လည်းမကြောက်ပြည့်နေမငုံတော့တာဗျာရင်တော့ရေချိုးပြီးဆိုတန်းငုတ်တာအဲ့လိုရင်ငုတ်တာလားအသက်မရှူရတာလားမရှူတာအဲ့တော့ဒီကြည့်တော့ကွာငါအသက်လည်းမရှူပါဘူးလို့သေလည်းမသေပါဘူးလို့တွေ့လားဗျာအထွက်တော့မတဲ့ကလေးတွေကမယုံတာတွေ့လားဗျာထွက်လေဝင်လေဗါလဲတော့ဗျာထွက်လေဝင်လေဘောပေါ့ပြီနော်ပဋိတံဝေဒီဆိုတာပဋိလို့တန်လို့ဖယ်လိုက်ဝိဒဆိုတာတိတာဝိဒတော့ဘာတော့တိတာဒါကိုဇာခွဲပြီးဝိဇ္ဇာတွေ့လားဗျာဝိဇ္ဇာလားတိတာလားတိတာထင်ရှားတိတယ်လို့ပြောချင်လို့တော့ထင်စေတယ်လို့ပြောလိုက်တာနော်သုံးပါးကိုသိလျက်လို့ပြောတာဗျာနားလည်လားဗျာတူတူပဲသိလျက်ပဲအဲ့ဒီမှာထင်စေလျက်ပေးတာလို့ပြောချင်တာကအဲ့ကာယရထွက်တယ်လို့ပေးတာကဘာကြောင့်လဲနောက်ကအတ္တတိတ်တာမျိုးကြီးတွေ့လားဗျာပတ္တတိတ်တာမျိုးဆိုရင်ဝင်တဲ့မဝင်နေတော့အဲ့ဒါလေးမောင်ပေးနော်အဲ့ဒါလေးမောင်ပေးပါဆိုရမှာမလို့ဒါလှည့်ပြတာဗျာတပ္ပကာယပฏิတံဝေဒီတပ္ပကာယပฏิတံဝေဒီတပ္ပအလုံးစုံသောအလုံးစုံသောဘာရတော့သလည်းဆိုကာယဘသူတော့ထွက်တဲ့တန်ဝေဒီပฏิတံနေဖယ်လိုက်ဝေဒီထင်စေလျက်တပ္ပကာယပฏิတံဝေဒီအလုံးစုံသောထွက်တဲ့ဤအစအလယ်အဆုံး၃ပါးကိုထင်စေလျက်တိလျက်လို့ပြောတာနော်အတ္တတိတ်တာမိထွက်တဲ့ကိုဖြစ်စေအံကတ္တာထဲ့မြင်ဘာထဲ့မလဲတာမိကြည့်ပြီးတော့အဟံဘောနားလားဗျာထွက်တဲ့ကိုဖြစ်စေအံဣတိဣသောဣတိဣသောတိခတိအာတိဣရှေကိကအနဲ့ဒီကိကကျင့်ဤနားလားဗျာ
뭔가 이 요지라고 비야 무슨 다소 되는데도 어떤 뭐 겠다고 비야 신내지 보라나 오하라 때게디 아데이 아주만데 조사를ပြောနေတာတို့လားဗျာအမှန်ကြည့်ပါပဲဗျာရိုးလေးလို့ပါဗျာတိတ်ကတိအာတေဤဝါကျင့်ဤတိတ်ကတိရဲ့ကတားထဲမှာဗျာသူ့ရဲ့အထက်ကအပတ်ကြီးထဲမှာတောတတော်အတ္တတတိတဲ့တွေ့လားဗျာအဲတိတ်ကတိရဲ့ရှင်နာကြီးတောဘိက္ခုဘုရားလည်းဝေးသွားပြီးတော့တယ်လို့အကြောင်းထည့်ပေးတာအတ္တတိတ်တာမိရဲ့ကတားကအဟံတိတ်ကတိရဲ့ကတားအရှိမပါပြီးသားတောတွေ့လားဗျာတောဘာလို့ဘိက္ခုလို့ဆိုတာတော့ဆိုတော့အဲ့ဒီမှာဘုရားတို့အဲ့ဒီအစွမ်းတောတတော်အတ္တတိရဲ့ရှိမှပြန်ကြည့်လိုက်ဣဒဘိက္ခုဘိက္ခုလို့တွေ့လားဗျာဘိက္ခုလို့ဆိုခဲ့လို့တွေ့လားဗျာဘိက္ခုလို့ဆိုခဲ့လို့တောဘိက္ခုလို့ဆွဲတယ်အဲ့ဒီတိတ်ကတိရဲ့ကတားတောဘိက္ခုပြန်ပြတယ်တွေ့လားဗျာအဲ့ဒီဝါကျမှာကတားအသိသိထက်ပဲဗျာအတ္တတိတ်တာမိရဲ့ကတားတိတ်ကတိရဲ့ကတားရိုက်နော်တောဘိက္ခုတို့ယဟန်သည်အစားဆုံးပြီးတော့မယ်နော်တောဘိက္ခုတို့ယဟန်သည်ဟန်လေးကိုခေါ်လေးလို့လိုက်အောင်ဟန်လေးရဲ့ရှိဥစ္စနုထက်တာဟန်လေးရှိမှာကောမာလေးထက်ထားလိုက်အောင်အတ္တတိတ်တာမီတိမှာမီပေါ်မှာကောမာလေးထက်လိုက်အောင်မြတ်ကောမာဆိုမျက်တော်နှစ်ခက်ကလေးနော်အာကာရကိုအတန်းရေးရတယ်ဗျဒီမှာမပါလို့ဒါမှမဟုတ်အာကာရကိုခွပြီးတော့တောဘိက္ခုကိုအာကာရအခြေရတယ်စပေးမယ်တောဘိက္ခုတို့ယဟန်သည်ဟန်နာသည်သဗ္ဗကာယပရိသံဝေရီအလုံးစုံသောထွက်သက်၏အစအလယ်အဆုံး၃ပါးကိုထင်စီလျက်ဝါတိလျက်သိတော့ပြောတာနော်ဝိဇ္ဇာဝိတဝိဇ္ဇာအတ္တသိတ္တာမိထွက်သက်ကိုဖြစ်စေအံထွက်သက်ကိုဖြစ်စေအောင်သူကပေးတာဗျာအမှထွက်သက်ကိုထုတ်အောင်လို့ပြောတာလားဗျာစီရင်ပါမဟုတ်ဗျာတော့ချုပ်ပေးတာလားထွက်သက်ကိုထုတ်မယ်တဲ့ဝင်နေဆိုရင်ရှူမယ်တဲ့တွေ့လားဗျာရှူတယ်ထုတ်တယ်ဆိုအဲ့လိုပြောတာနော်ဣတိဤသို့တိကတိအတေဤဝါခြင်းဤသဗ္ဗကာယပရိသံဝေရီအလုံးစုံသောအမှအချိန်မှတော့အလုံးစုံတော့ထွက်သက်ဤအောက်ကလိုင်းလာတာနော်အဲ့ဒါတွေတွဲမှာနော်အဲ့တော့ဝင်သက်အောက်ကလိုင်းတာစာကြည့်ကိုကြည့်သေးလေးတွေဗျာတတိထားပုံနေနမောနမိတ်ဆိုတော့အလုံးစုံသောဝင်သက်ဆုံးတော့ပေါ်ကြတော့ထွက်သက်ကဆောက်လိုက်မှဝင်သက်ကဆောက်လိုက်မှမသိဖြစ်နေဘူးလို့နားလားဗျာအတ္တတပတ္တတထွက်လေဝင်လေဗါလဲတော့အတ္တလေးနှုတ်တယ်လို့တာနော်ထွက်လေကအတ္တတဝင်လေကပတ္တတဒါပေမဲ့လေသူကဘယ်လိုပေးတာတော့တက်လို့ပေးတာလေဟုတ်လားဗျာလုံးစုံသောဝင်လေလည်းရတယ်နော်အလုံးစုံသောဝင်သက်ဤအစလည်းဆုံး၃ပါးကိုထင်စေလျက်ဝါတိလျက်ပတ္တသိတ္တာမိဝင်သက်ကိုဖြစ်စေအံထွက်လေဝင်လေကွဲအောင်ပေးလို့ပြောနေတာနော်ဣတိဤသို့တက္ကတိအာတေဤဝါခြင်းဤအဲ့ဒီမှာလဲဥစဉ်တို့ကတ္တာအတိတိထက်ဆွရအနေပြပါဆိုဘယ်လိုထက်မလို့ထက်ကြည့်ပါဦးတောဘိက္ခုလုံးစုံသောဝင်သက်ဤစအလအစုံ၃ပါးကိုထင်စေလျက်ဝါတိလျက်ပတ္တသိတ္တာမိဝင်သက်ကိုဖြစ်စေအံဣတိဤသို့တက္ကတိအတ္တိဤဝါခြင်းဤပြီးလားဗလားဗျာကဲဒီနေ့တော့ဘယ်တော့ကြောင်းပြီဒါကြတော့နောက်နေ့ကျမှတော့ဟိုဆရာတို့ဥဆိုတဲ့ကြောက်ရင်ပြောနေပြန်နော်ကြောက်ရင်ပြောလို့ဟိုမှာသုံးသားပညာကိုကြောင်းတဲ့နေဖုံးရပါတယ်ဒီကိုလိုက်ပို့ပြီးပါသွားချင်ပြောပြီဘာမှအားနာတယ်ခဏတော့